ကျွန်မစပင်ချလိုက်တယ်ပေါ့ကွယ်ကျွန်မစပင်ကတော့လိုပဲထူလိုနဲ့အမှန်တော့ဒီထိတ်ကလေးပါပြီးပြီဆိုစပရေးလေးဖြန်းအော် highlight ထည့်အောင်ပါ10မိနစ်နဲ့အပြီးကျွန်မ make up လိမ့်ပြမယ်ဆိုတော့အခုဒါ foundation လိမ့်နေရပါတော့ foundation ကိုတော့ Dior ရဲ့ number 2 and 3ပါရရှင်ဟိုဒီလိုလေးလိမ့်တာလေးဆိုဗီယက်နမ်မကြီးဆိုအဲ့လိုလိမ့်နေလေ make up ကိုတို့အဲ့လိုလေးတန်းပြားလေးနဲ့မကျွန်မမျောနေတာကုန်ပါဆိုလို့ထည့်လိုက်မယ်ဒါတမ်းပြားလေးနဲ့အဲ့လိုလေးတရရလေးဖြစ်တော့concealer တော့ကျွန်မဒီ touch တစ်စိတ်ထဲကတုံးပါတယ်ကျွန်မမျက်နှာလေးရမ်းဖောနေညငိုထားတော့ဒီ touch တဲ့တိတ်တိတ်လေးပဲကျွန်မဝယ်ထား9000ကျော်ဘူးကြီးဆိုရင်8000ကျော်လားမသိဘူးဒီ concealer လေးကျွန်မတုံးမယ်ပြီးပြီဆိုလို့ရှိရင်ကျွန်မနှာခေါင်း control ချမယ် control တော့ဒါလေးဒီမှာဒါအောက်ကပဲ့နေပြီတရားဆိုဘယ်လောက်မှမရှိဘူးစေးတက်တာကျွန်မနာရိုးဖွန်မယ်ကျွန်မလက်ကလေးနည်းနည်းတုံအေးရင်မောနာရိုးဖွန်မယ်ပြီးမေးရိုးဖွန်မယ်ပြီးဒီနာလေးအဲ့ဆိုမျက်နှာရှိကိုနည်းနည်းသေးချင်လို့လေမျက်နှာနည်းနည်းကြီးနေကျွန်မမျက်နှာဆိုအားလေးဖြည့်လိုက်မယ်နော် okay ဒီ brush နဲ့ကျွန်မဖြည့်မယ် okay နှာခေါင်း control ချပြီးပြီနော် control ရေကုန်ချပြီးမှ shade လေးနည်းနည်းသေးတယ်လို့ဖြစ်သွားပါဘူးကျွန်မမျက်လုံးရမ်းဖောင်းနေရငိုသားလို့လေကျွန်မကလည်းလိုပဲ cycle သမားဆိုတော့အသွေးတွေများပြီးရှောက်ငိုပြီးပြီဆိုတော့ကျွန်မကဒီမှာကျွန်မဒီနေ့ eyeshadow တွေပါမလဲဘူးနော်ရိုးမြန်ဆက်ဆန်လေးပဲလုပ်ပဲဒီမှာဒါက Laura Mercier ထဲကပေါင်သားလေးဒီပေါင်သားလေးညက်တယ်ညက်ကလေးပြီးရင်မေးဖို့ဖော်ထားတဲ့နေရာလေးပြီးတော့ဒီဘက်လေးရော okay ကျွန်မရေလောက်လာမနော်ပြီးရင်တော့ဖူးရောမျက်တောင်ကောမှာ eyeshadow မလိမ့်တော့ဘူးနော်မျက်တောင်ပဲကောမယ်တဘာဝဆက်ဆန်မျက်တောင်ကောမယ်ကျွန်မဘာနီခွင်အရင်လေးရမှာမိသွားတယ်ကျွန်မမျက်တောင်မရင်ကောလိုက်မှာ mascara နဲ့ပဲကောမယ်နော်ဒီဒီစိတ်ဒါဘာလဲမခေါ်တတ်ဘူးဒီဒီစိတ်လေးကျွန်မလိမ့်မယ်အပေါ်အောက်အဲ့လိုလေးကောမယ်ပြီးလို့ရှိရင်ဒီနားမှာ wing လေးထုတ်မယ်နော်ဒီဘက်နောက်ဘက်ကိုကြည့်လိုက်နော်လို့ကွာချားမှုလေးပေါ့ကျမလေအဲ့လေအားနိုင်တာကိုလေအမုန်းနဲ့ပဲထုတ်တာများတယ်နော်ကျမအဲ့လိုအမုန်းနဲ့ပဲပို့ရဖြည့်ရတယ်လက်မငြိမ်ဘူးဆိုလို့ရှိရင်ပြန့်ကုန်မှာအကုန်လုံးဟိုဘက်ဒီဘက်ကိုလေအမျိုးအဲ့အလေးရောတစ်ခုတတိထားရဆိုတော့နော်ဒီဘက်ပြီးဒီဘက်ကဲပြီးပါပြီအရန်လွယ်တော့လေနော်ဒီလေးလေးများပြီးဝင်းထုတ်ပြီးပြီဆိုကျွန်မပါနီကိုတော့ဒီ cream တောင်းလေးရင်လိမ့်မယ် cream ပြီးမှဒီအမုံလေးတောင်းမယ်ပေါ့နော်ဒါကချက်ပါနီသူ့အရာကိုကျွန်မအရင်ကြိုက်ဒီမှာဒီလိုလေးကျွန်မကတော့ဒီလို brush လေးနဲ့ဒီလိုယူရပေါ့နော်ဖြန့်ရလွယ်အောင်လို့ဆိုပြီးကျွန်မ zoom ဆွဲထားတယ်လို့ဖြစ်တော့လူကလန့်စရာကြီးလို့ဖြစ်ကျွန်မပြင်မလောက်ကြီးပါဘူးဒီအမုံကလေးနဲ့ပြန်ပြီးတော့cream နဲ့အရာပေးထားနေရလေးမှာလိုက်ပြီးတော့လိမ့်မယ်ပေါ့နော်သူကဒီလိုလေးတစ်ပဲရှိတယ်ကျွန်မတစ်ပဲရှိတော့မျိုးတော့ဒီချာကိုင်းနေရကျွန်မစပင်းရတယ်ချင်းသေးကောင်းလို့ပဲပွားနေရောဒါကျွန်မခေါင်းဖိထားပါတယ်တို့ဟာနဲ့သူပွားနေOkay ပြီးပြီဆိုလို့ရှိရင်မျက်ခုံးမွေးမပါတော့ဂျိုဒါရုပ်လိုဖြစ်နေကျွန်မကမျက်ခုံးမွေးဆွဲပြီးလို့ရှိရင်နှစ်ခုလုပ်တယ်နော်ဘယ်လိုနှစ်ခုလုပ်လဲဆိုတော့အရင်ဆုံးဒီ cream နဲ့ sorry ဒီအမုံနဲ့အရင်ဆုံးအရာလိုက်ပြီးရအရာပေးပြီးမှမျက်ခုံးမွေးဆွဲတယ်နဲ့ကျွန်မဆွဲပါတယ်ဒီလိုလေးပေါ့အရင်ဆုံးအရာလေးပေးတယ်မယ်ပြီးလို့ရှိရင်မျက်ခုံးမွေးဆွဲတယ်နဲ့ဆွဲမယ်ခဏနော်ဒီမှာမျက်ခုံးမွေးအရှိနော်ဒီမျက်ခုံးမွေးဆွဲကျိုးကနှစ်ပိုင်းဖြစ်သွားမှာကြာဒီထိတ်ကလေးတွေကိုလေအဲ့လို break down နေတဲ့ charge ပပလေးဖြစ်အောင်ချွန်ထားပြီးကောင်းတယ်
ဆိုတော့ကျွန်မမျက်ခုံးမွေးဆွဲလိုက်အောင်မယ်ပြီးဆိုနှာခမ်းလေးစော်ပြီး highlight ထည့်ပြီးပါပြီမျက်ခုံးမွေးဆွဲပြီးဆိုလို့ရှိရင်ဒီလို concealer လေးနဲ့ပေါ့နော်ဒီလို brush လေးနဲ့တက်တက်ရက်ပြန်ဖြစ်သွားအောင်လုပ်ပေးရပိုကောင်းတယ်အခုဒီမှာဆိုအရင်မတက်ရက်ဘူးလေအဲ့ဒါကိုဒီလိုမျိုးလေးဒီအပေါ်လဲလို့ပါပြင်းဒီအပေါ်မျက်ခုံးတက်တက်ရက်ဖြစ်သွားပြီဆိုမျက်ခုံးအမွေးမြင်လေးချစ်မယ်ထိုင်းမလေးတွေလို့ထိုင်းမလေးတွေလို့ပေါ့နော်အဓိကလူတယောက်ကမျက်ခုံးမျက်လုံးကစကားပြောရလေနော်အဲဆိုတော့ကျွန်မဒီမှာဒါလေးနဲ့ချစ်လိုက်မယ်နော်ပြီးတော့လေကတ်တက်တယ်နော်ကတ်တက်လို့ရှိရင်အဲ့လိုတန် brush လေးနဲ့ပြန်ဖြည့်ပေးရတယ် brush တန် brush နဲ့ပြန်ပြီးတော့အမွေးမြင်လေးတွေကိုမပူးနေအောင်လို့ကွာလေးဖြစ်အောင်လို့ပြန်ချစ်ပေးရအမှတော့မပူးကတ်နေပါလေရပြီအဲဆိုနှာခမ်းနီလေးဆိုးမယ်နော် lip liner ရင်ဆိုးမယ်ကျွန်မကနှာခမ်းနီဆိုးဟဲ့ကျွန်မ lip liner မထွက်လာတော့ဒါ eye magic ထဲက lip liner လေးနှာခမ်းနီကတော့အများဆိုးနေကြဒီ Kiko ထဲကနှာခမ်းနီလေးပေါ့နော်ဒီကကျွန်မကြိုက်တယ်အိမ်တော့လေကျွန်မလေနှာခမ်းနီဆိုရင်အနီရောင်အပန်းရောင်အဲ့လိုရှောက်ဆိုးရပေါ့နော်အဲ့တော့အဲ့ဟာကျွန်မနဲ့မလိုက်ဖက်ဘူးကျွန်မတို့ပို့ပြီးတော့အလွယ်လွယ်မမဖြစ်စေရဟာလေးပေါ့နော်ပြီးလို့ရှိရင်မှာ gloss လေးပေါ်တင်လိုက်မယ်နော်နာတန်လေးတွေကိုပို့ပြီးတော့ပုံပေါ်ချင်လို့ဒီလိုအမုံကလေးနဲ့ပေါ့နော်ဒီလို cream လာပြီး cream ဟုတ်ပါဘူးအမုံကလေးပေါ့အားနဲ့ဒီလိုလေး brush လေးနဲ့နာယုတ်လေးကိုပို့ပြီးထင်းရှင်တာကျွန်မနာယုတ်မရှိလို့ဆိုတော့နာယုတ်ထင်းထင်းကလေးအရင်ကြိုက်တာအဲ့လိုလေးထိုးချရဟာလေးနဲ့ဒီလိုနှစ်ဖူးလေးပြီးခါပြီးလို့ရှိရင်ဒီနောက်မှာကို control ချခဲ့တဲ့နေရာလေးတွေကိုအဲ့လိုလေးလုပ်မယ်ဒီဘက်ကိုလည်းလိုပါโอเคပြီးပြီဆိုလို့ရှိရင်ခဏနော်ပြီးပြီဆိုကျွန်မစပင်ချလိုက်တယ်ပေါ့ကွယ်ကျွန်မစပင်ကတော့လိုပဲထူလိုနဲ့အမှန်တော့ဒီ tick လေးပါပြီးပြီဆို spray လေးဖြန်းအော် highlight ထည့်အောင်ပါတောင်တခုလိုနေပါရဲ့လို့ highlight ထည့်ရမှာ highlight ဒီလိုလေးခဏနော်ဒီတစ်ခေါက်တကယ်ပြီးပါပြီရှင်ဟာ